Okay, share the ngana mai sui lo jaw package lo json party ni lo pyo kha bei de. Di ngana ma jaw mai sui lo express ko install lo de ni lo de cha pyo wei me. A lo express ko install lo me so jaw ma phit ma ni. Number 1 internet phwin tha bo lo de. Jaw ma internet phwin tha bi wifi o chait tha bi de no. A lo express ko install lo me so express ka jaw lo ye di node js server ma run ne server side framework bo ya no. Server side framework so lo jaw ha expressisd install ကို check ရေးလိုက်မယ်ဒါဆိုရင် mail.js ကိုရောက်မယ်ဒါပေမဲ့ကျွန်တော်က npm.js ကနေတစ်ချက်သွားကြည့်မယ်เนาะ npm.js ကိုတစ်ချက်သွားလိုက်အောက်ကနေပြီးတော့အဲ့ဒါမှ express ကိုတိုင်းရောက်တယ်เนาะ express မှာကျွန်တော်တို့မှာလာပြီးတော့သူ့ကို blue သုံးရလဲ express ကို app ကနေ blue ဖန်တီးရဟို require express ဆိုပြီးတော့ကျွန်တော်တို့ရဲ့ expert ကိုဖန်တီးတဲ့ပုံအသုံးပြုတဲ့ပုံ routing system ကိုပြီးတော့ app ကနေ listen လုပ်တဲ့ပုံပေါ်ပြထားတယ် မှာ npm install ဆိုပြီးတော့ express ဆိုပြီးဒီ command လေး ਨੇ ကျွန်တော်တို့ expert ကို install လုပ်လို့ရတယ်လို့ပြောထားတယ် အဲ့တော့ လက်တွေ့တွားလုပ်ကြည့်အောင်ကျွန်တော်က terminal ကိုတစ်ချက်ဖွင့်မယ် npm မှာ isd install ဆိုပြီးတော့ expiss express ကိုပြီးတော့ data save လို့နှိပ်လိုက်မယ် နော် save လို့ရေးလိုက်မယ် ခဏကြာရင်လေး ကျွန်တော်တို့ဒီ node module ရဲ့ the node tutorial ထဲမှာ node module ဆိုတဲ့ folder ပေါ်လာပြီး express နဲ့သူနဲ့ပါဝင်တဲ့ကျွန်တော် module အားလုံး express က depend လုပ်ထားတဲ့ module အားလုံး install လုပ်ပေးလိမ့်မယ် အခုကျွန်တော် enter ခေါက်လိုက်မယ် oops sorry မှ enter ခေါက်လိုက်မယ် အော်မှ install လုပ်နေပြီဆိုတွေ့နော် ခဏလေး ဆောင်အောင်မယ် okay ပြီးွားရတယ်ကျွန်တော် ပြီးွားရဆိုကျွန်တော်တို့ရဲ့ folder ထဲမှာတစ်ချက်လာဖွင့်ကြည့်လိုက် okay နောက်မှ node module ပေါ်လာတယ် အဲ့လိုပဲ node module မှာကျွန်တော် expert.js express file တွေ့လိမ့်မယ် expiss express တဲ့ နော် library file အခြား file တွေကလဲ express က depend လုပ်ထားတဲ့ dependency module တွေလေ နော် dependency module တွေ dependent module တွေပေါ့ အားရ အားလုံး ਆ နော် အဲ့တော့ဒါဆို expert install လုပ်တယ်ဆိုရင် အဲ့တိုင်း install လုပ်ရတာပေါ့ နောက်ပိုင်း ကျွန်တော်တို့က call သုံးပါလေ နော် expert install လုပ်ပြီးရင် ဒီ app ကနေပြီးတော့ file expiss expert iqui require express ဆိုပြီးရယ် နော် okay အဲ့တော့ လက်တွေ့အနေနဲ့ ကျွန်တော်တို့ နောက်တင်ကစားကြရင် စပြီး သုံးပြပြမယ် အခု install လုပ်တဲ့နေရာ မိတ်ဆွေကို တစ်ချက် ပြောပြရအောင် နော် express ကို အဲ့တော့ နောက်တစ်ချက် ထူးခြားတာ ကျွန်တော် ပြောစရာရှိသေးတယ် အဲ့ဒါဘာလဲဆိုတော့ ကျွန်တော်တို့က express ကို install လုပ်ပြီးွားပြီ ဆိုရင် ကျွန်တော်တို့ package.json မှာ တစ်ချက် တွားကြည့်လိုက် ဒီမှာ ကျွန်တော်တို့ dependency မှာ express 4.15.4 ဆိုပြီးတော့ ကျွန်တော်တို့ရဲ့ express version ကို တစ်ချက် ပေါ်ပြထားတာ မိတ်ဆွေကို တွေ့လိမ့်မယ် ပြောချင်တာက ကျွန်တော်တို့ ဒီ package.json မှာ dependency အားလုံး ကျွန်တော်တို့ install လုပ်ထားတဲ့ dependency အားလုံး tracking လိုက်ပေးနေတယ် နောက်ပိုင်း ကျွန်တော်တို့ တငယ်ချင်းတွေကို share တယ် မိတ်ဆွေတွေကို share တယ် ဆိုရင် hey node module folder ကြီး ပါပြီး share တရားမလို့တော့ ဒီ file size ကြီးက အကြီးကြီးပဲလေ နော် သူ့ကိုကျွန်တော်တို့မပါဘဲနဲ့ဒီ code တွေပဲ share လို့ရတယ် အဲ့ဒါကျွန်တော်တို့မိတ်ဆွေရဲ့ ကျွန်တော်တို့ သုံးခါတဲ့ module တွေကို ဘယ်လို သိမှာလဲဆိုတော့ ဒီ dependency ကနေ သိမှာ dependency ကနေ သိရတယ် သူက npm init ကို ခေါ်ရတယ် အလို တယောက် ဒါတွေကို install လုပ်ွားလိမ့်မယ်လေ နော် နောက်ပိုင်းကျရင် okay အဲ့တော့လောလောဆယ် ကျွန်တော်ပြောရအောင် နည်းနည်း show တယ် ဒါပေမဲ့ နောက်ပိုင်း ကျွန်တော် တခြား ထပ် ရှင်း ပြအောင်မယ် အခုကကျွန်တော် မနက် အစောကြီး အတန် အမြန် တွေးရတာမဟုတ်လို့ internet ရတဲ့ချိန်နေနော်